မင်္ဂလာပါ K Zee YouTube နဲ့ RTS ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့အစားအသောက်နဲ့ဆိုင်တဲ့ English ဝါဟာရများအကြောင်း Part 1 လေးပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ကျွန်တော်တို့နေ့စဉ်စားသုံးတဲ့အစားအစာကို English လို့ FOOD food အစားအစာ FOOD food အစားအစာပြန်ပေါင်းမယ် FOOD food အစားအစာနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အပြင်းပြေအစာပြေစားတဲ့မုတ်တရေစာဆိုတာရှိတယ်မုတ်တရေစာကို English လို့ SNACKS snacks မုတ်တရေစာများ SNACKS snacks မုတ်တရေစာများပြန်ပေါင်းကြည့်မယ် SNACKS snacks မုတ်တရေစာများကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါဦး Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့တကြားကို English လို့ SUGAR sugar တကြား SUGAR sugar တကြားပြန်ပေါင်းကြည့်မယ် SUGAR sugar တကြားနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့မုတ်ဖုတ်တဲ့အခါမှာသုံးတဲ့ဆော်ဒါဆိုတာရှိတယ်မုတ်ဖုတ်ဆော်ဒါကို English လို့ BAKING baking SODA soda baking soda မုတ်ဖုတ်ဆိုတာ BAKING baking SODA soda baking soda မုတ်ဖုတ်ဆိုတာပြန်ပေါင်းကြည့်မယ် BAKING baking SODA soda baking soda မုတ်ဖုတ်ဆိုတာကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါဦး baking soda မုတ်ဖုတ်ဆိုတာနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ biscuit ကို English လို့ BISCUIT biscuit မုတ် BISCUIT biscuit မုတ်ပြန်ပေါင်းကြည့်မယ် BISCUIT biscuit မုတ်ပြန်ပေါင်းကြည့်ပါ biscuit မုတ်နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့ကိတ်မုတ်ကို English လို့ CAKE cake ကိတ်မုတ် CAKE cake ကိတ်မုတ်ပြန်ပေါင်းကြည့်မယ် CAKE cake ကိတ်မုတ်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ပါမုတ်ကို English လို့ BREAD bread ပါမုတ် BREAD bread ပါမုတ်ပြန်ပေါင်းကြည့်မယ် BREAD bread ပါမုတ်ကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါ bread ပါမုတ်နောက်တစ်လုံးကတော့ပါမုတ်ကြားထဲမှာအသားညှက်ပြီးတော့စားရတဲ့မုန့်တစ်မျိုးရှိတယ်မြန်မာလိုဘာဂါလို့ခေါ်တယ် English လို့ BURGER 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 နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့မြန်မာလိုပီဇာလို့ခေါ်တယ် English လို့ PIZZA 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 နိုင်ငံတကာမှာဇက်ကို Z လို့ဖတ်တယ်နော် PIZZA pizza ပြန်ပေါင်းကြည့်မယ် PIZZA pizza နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ခောက်ဆွဲကို English လို့ NOODLE noodle ခောက်ဆွဲပြန်ပေါင်းကြည့်မယ် NOODLE noodle ခောက်ဆွဲအတူတူပေါင်းရအောင် NOODLE noodle ခောက်ဆွဲရမယ်နော်နောက်ဆုံးတစ်လုံးကတော့ကြာဇံကို English လို့ VERMICELLI vermicelli ကြာဇံ VERMICELLI vermicelli ကြာဇံပြန်ပေါင်းကြည့်ရအောင် VERCELLI vermicelli ကြာဇံကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါ vermicelli ကြာဇံရမယ်နော်
Okay ကျွန်တော်နဲ့တူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမအဆုံးတစ်လုံးကတော့အစားအစာကို English လို့ food ပြောကြည့်မယ် food နောက်တစ်လုံးကတော့အပြင်းပြေးအစာပြေးစားတဲ့မုတ်တရေစာဆိုတာရှိတယ်မုတ်တရေစာကို English လို့ snacks ပြောကြည့်မယ် snacks နောက်တစ်လုံးကိုကြည့်အောင်နောက်တစ်လုံးကတော့တကြားကို English လို့ sugar ပြောကြည့်ပါ sugar ရမယ်နော်နောက်တစ်လုံးကိုဆက်ကြည့်အောင်နောက်တစ်လုံးကတော့ကိန်းမုတ်ဖုတ်တဲ့အခါမုတ်လုပ်တဲ့အခါမှာသုံးတဲ့မုတ်ဖုတ်ဆိုတာရှိတယ်မုတ်ဖုတ်ဆိုတာကို English လို့ baking soda ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့မြန်မာလိုဘီစကွတ်မုတ်လို့ခေါ်တယ် English လို့ biscuit ပြန်ပြောကြည့်မယ် biscuit မြန်မာလိုဘီစကွတ်မုတ် Okay ဆက်ကြည့်ရအောင်နောက်တစ်လုံးကတော့ကိန်းမုတ်ကို English လို့ cake နောက်တစ်လုံးကတော့ပါမုတ်ကိုတော့ bread ပြောကြည့်ပါ bread ရမယ်နော်နောက်တစ်လုံးကတော့ပါမုတ်ကြားထဲမှာအသားညက်ပြီးစားရတဲ့မုန့်တစ်မျိုးမြန်မာလိုဘာဂါလို့ခေါ်တဲ့ English လို့ burger နောက်တစ်လုံးကတော့မြန်မာလိုပီဇာလို့ခေါ်တဲ့ English လို့ pizza နောက်တစ်လုံးကတော့ခောက်ဆွဲကို English လို့ noodle ပြန်ပြောမယ် noodle နောက်ဆုံးတစ်လုံးကတော့ကြာစံကိုတော့ vermicelli ပြန်ပြောကြည့်မယ် vermicelli ရမယ်နော်ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်